ဟုတ်ကဲ့အားလုံးမင်္ဂလာပါကျွန်တော် Fight Tube Channel ကနေအားလုံးပြန်လည်ကြိုဆိုပါရစေကျွန်တော်ကိုနိုင်လင်းဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်ရဲ့မိတ်ဆွေတွေကိုကျွန်တော် laptop ဝယ်တဲ့အချိန်ကြာလို့ဆိုရင်တည်ထားရမယ့်အပိုင်းတွေပေါ့နော်ကျွန်တော်တို့ဒီ processor ဘိုင်းတို့ RAM ဘိုင်းတို့အဲ့ဒါတွေအပါဝင်ပေါ့နော်နောက်တော့ကျွန်တော်တို့တည်ထားတဲ့အပိုင်းတွေကိုပါကျွန်တော်ပြပပြမှာဖြစ်ပါတယ်တနည်းအားဖြင့်ကျွန်တော်တို့ laptop ဝယ်နည်းဆိုပါတော့ဆိုတော့ဒီ laptop ဝယ်နည်းဗီဒီယိုကိုကျွန်တော်တင်ဆက်ပေးမှာဖြစ်ပါတယ်စိတ်ဝင်စားတယ်ဆိုရင်တော့ဗီဒီယိုကိုအဆုံးထိကြည့်ရှုပေးကြပါပထမဆုံးကျွန်တော် laptop ပြုံးဝယ်တော့မယ်ဆိုရင်လူတော်များများအဓိကကြည့်တဲ့အချက်ကကြတော့ကျွန်တော် processor ဝင်ကြည့်တယ်ပေါ့နော်ဒါလည်းကြည့်တင်ပါလေဟုတ်တယ်မလား processor လည်းကြည့်တင်တယ်ကျွန်တော်တို့ဒီ graphic card တွေပါလေအဲ့ဒါကျွန်တော်တို့ကြည့်တင်တယ်ပေါ့နော် GPU တို့ CPU တို့အဲ့ဒါတွေကျွန်တော်တို့ကြည့်တင်တယ်ဆိုတော့ဒါကကြတော့လူတိုင်းလို့လို့လဲတတ်တယ်လူတိုင်းလို့လို့လဲကျွန်တော်တို့တွေတီးတဲ့အချက်လည်းဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ဒီ processor တို့ဒီ GPU တို့ကိုကျွန်တော်တို့ကြည့်ပြီးတော့နေ computer တစ်လုံးဝယ်လိုက်လို့ကျွန်တော်တို့မပြီးသေးဘူးဆိုတော့ကျွန်တော်တို့ computer တစ်လုံးဒါမှမဟုတ် laptop တစ်လုံးကျွန်တော်တို့ဝယ်တော့မယ်ဆိုရင်အဓိကကကျွန်တော်တို့ကိုအရင်မင်းရမယ်ကျွန်တော်တို့ဘာတော့ laptop တစ်လုံးဝယ်နေတာလဲကျွန်တော်တို့ laptop တစ်လုံးဝယ်တာကျွန်တော်အပျော်ကျွန်တော်တို့ဗီဒီယိုကြည့်မယ် browsing လုပ်မယ်ဒါမှမဟုတ်ကျွန်တော်တို့ဂိမ်းစားမယ်အစရှိတွေဒါမှမဟုတ်ကျွန်တော်တို့ကသူများကင်လို့ကျွန်တော်လည်းကင်ချင်တယ်ဒါမှမဟုတ်ကျွန်တော်တို့ကအလှပြဖို့ကျွန်တော်တို့ဝယ်တယ်အစရှိတွေပေါ့နော်ကိုရင်မင်းရမယ်ကျွန်တော်တို့ဘယ်လိုမျိုး laptop တစ်လုံးလိုချင်တာလဲအဲ့ဒီ laptop ကိုအဲ့ဒီ laptop နဲ့ကျွန်တော်တို့တွေဘာလုပ်မှာလဲပေါ့နော် laptop နဲ့ကျွန်တော်တို့ဘာလုပ်လို့မှာလဲအစရှိတွေဆိုတော့ကျွန်တော်တို့ကိုလုပ်မဲ့အလုပ်ကိုကိုတည်ပြီးဒီ laptop နဲ့ကျွန်တော်တို့အသုံးပြုမဲ့အလုပ်ကိုကိုတည်ပြီးဆိုရင်ကျွန်တော်တို့ဒီအချိန်ကြာမှာ laptop တစ်လုံးဝယ်ဖို့ဆုံးဖြတ်ပါ။ Okay အခုကျွန်တော်တို့ laptop တစ်လုံးဝယ်ဖို့ဆုံးဖြတ်ပြီးပြီ။ဆိုတော့ကျွန်တော်တို့ sign ကိုသွားမယ်။သွားပြီးတော့နေကျွန်တော်ပြောမယ်။ကျွန်တော်ဒီလို့လုပ်ဖို့ကျွန်တော်တော့တင်းတော်တဲ့ laptop တစ်လုံးပြပါ။ဆိုရင် sign ကကျွန်တော်မိတ်ဆွေကိုခေါင်းရှုပ်အောင်လုပ်လိုက်လိမ့်မယ်။ဆိုတော့ laptop တွေအများကြီးရှိတယ်။ကျွန်တော်မိတ်ဆွေ sign နဲ့ရောက်သွားပြီဆိုရင်ဘယ် laptop ရွေးလို့ရွေးရမှာမသိဘူး။ဆိုတော့ကျွန်တော်ကိုယ်တိုင်နဲ့ဖြစ်ခဲ့တယ်ကျွန်တော်လုံမဲ့အလုပ်ကတခုကျွန်တော်ဝယ်ခဲ့တဲ့ laptop ကတခြားစီကျွန်တော်အလုပ်လုပ်ဖို့အတွက်ဒီ laptop တစ်လုံးဝယ်မယ်ဆိုရင်ကျွန်တော်တွေ budget များထားနိုင်ပိုကောင်းတယ်ပေါ့နော်နည်းနည်း budget ကိုလိုထားနိုင်ပိုကောင်းတယ်အဲ့ဒီအချိန်မှာကျွန်တော်တွေကိုလိုတာထက်ပိုပြီးကောင်းတဲ့ performance ကိုကျွန်တော်တို့ရရှိမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ laptop တစ်လုံးဝယ်တော့မယ်ဆိုရင်ကျွန်တော်တွေကိုယ့်ရဲ့အလုပ်ပေါ်မှာမူတည်ပြောနေကျွန်တော်တို့ i3 i5 i7 i9 စသဖြင့် processor ကျွန်တော်တို့ရွေးမယ်ပြီးဆိုရင်ကျွန်တော် GPU ဘယ်နဲ့ gig ပေါ့နော်အဲ့ဒါကျွန်တော်တို့ရွေးမယ်ပြီးဆိုရင်ကျွန်တော် RAM တွေပါတွေရွေးမယ်ဒါကကြတော့လူတိုင်းလည်းတည်တယ်လူတိုင်းလည်းကျွန်တော်တို့လုပ်တတ်တယ်အခုကျွန်တော်ပြောပြမှာအကြရောအဲ့ဒီအချက်တွေမပါဘူးပေါ့နော်ကျွန်တော်တို့တွေအဲ့ဒီအချက်တွေအားလုံးကိုဖယ်ပြီးတော့နေအဲ့ဒီအဆင့်တွေကကျွန်တော်မိတ်ဆွေလည်းတည်ပြီးသားဖြစ်လိမ့်မယ်အဲ့ဒီအဆင့်တွေအားလုံးကလူတိုင်းလည်းယူတတ်တယ်ဆိုင်ကလည်းကျွန်တော်မိတ်ဆွေကိုပြောပြလိမ့်မယ်ဒီမှာ RAM ဘယ်လောက်ပါလဲဘယ်လိုမျိုးတော်တို့လိုရမလဲအစရှိတွေပေါ့နော်အဲ့ဒါတွေကကျွန်တော်မိတ်ဆွေကိုဆိုင်ကလည်းပြောပြလိမ့်မယ်ကျွန်တော်မိတ်ဆွေမှလည်းအလောက်တော့ knowledge ကရှိပြီးသားပဲဒါတွေကတော့ကျွန်တော်တို့အလောက်ပြောစရာမလိုဘူး Okay အဲ့ဒါဆိုရင်ကျွန်တော်တို့အဲ့ဒီ processor ဘိုင်းတွေ RAM ဘိုင်းတွေမကြည့်ပဲကျွန်တော်တို့တွေဘာကြည့်မလဲပေါ့နော် laptop ဘယ်လိုဝယ်မယ်ဆိုရင်ပထမဆုံးကျွန်တော်တို့အဲ့ဒီ processor ဘိုင်းတွေဖယ်ပြီးတော့နေကျွန်တော်တို့ကြည့်တဲ့နေရာကျတော့ဒီ port တွေပေါ့နော် port တွေဆိုရင်ဥမာဖြစ်ကျွန်တော်တို့အပေါက်လေးတွေလို့ခေါ်တယ်ဆိုတော့ဒီအပေါက်က HDMI အပေါက်ရှိမယ် USB အပေါက်ရှိမယ် NAT အပေါက်ရှိမယ်ကျွန်တော်တို့ဒီ internet အပေါက်ရှိမယ်အစရှိတဲ့အပေါက်တွေပေါ့နော်အဲ့ဒီအပေါက်တွေကိုကျွန်တော်တို့ကြည့်ရမှာပေါ့ Okay ဆိုတော့ကျွန်တော်တို့ဘယ်အပေါက်ကိုကြည့်ရမှာလဲအဲ့ဒီအပေါက်နာမည်ကိုကျွန်တော်တို့ Thunderbolt လို့ခေါ်တယ်ပေါ့နော်ဒီ Thunderbolt ဆိုတဲ့အပေါက်က USB လို့ပဲဒီ USB မှာဆိုရင် USB 2.0 ရှိတယ် 3.0 ရှိတယ်ဒီ type c မှာဆိုရင်လည်း type c 2.0 ရှိလို့ type c 3.0 ရှိတယ်အဲ့မှာ type c မှာနောက်တစ်မျိုးလာတာကြတော့ type c thunderbolt ဆိုပြောနေအပေါက်တစ်ပေါက်လာတယ်ပေါ့နော် type c မှာအဲ့ဒီအပေါက်ကဆိုရင်ကျွန်တော်တို့ဒီပုံမှန် USB တွေထက်ရှင်းစပို့ပြီးတော့နေမြန်တယ်ဆိုတော့အဲ့ဒီအပေါက်ကကျွန်တော်တို့ matrix laptop တွေအတော်များများမှာပါလာပြီဆိုတော့ကျွန်တော်မိတ်ဆွေ laptop တစ်လုံးဝယ်တော့မယ်ဆိုရင်အရင်ဆုံးအဲ့ဒီပေါက်ပါလာအရင်မေးကြည့်ကြည့်ပေါ့နော်အဲ့ဒီပေါက်ပါမယ်ဆိုရင်ကျွန်တော်မိတ်ဆွေ laptop က future မှာပေါ့နော်ဒီရှေ့ဆက်ပြီးကျွန်တော်တို့အလုပ်လုပ်နေရမှာပို့ပြီးတော့နေမြန်ဆွမ်းသွားကျွန်တော်တို့အလုပ်လုပ်လို့ရလိမ့်မယ်ဥမာအဖြစ်ကျွန်တော်တို့ဒီ external hard drive တွေပေါ့နော်ဒီ hard drive အပြင် hard drive တွေကိုကျွန်တော်တို့ computer ထဲမှာချိန်ပြီးကျွန်တော်တို့ data transfer တွေလုပ်မယ်ဆိုရင်အဲ့ဒီ thunderbolt ကနေတစ်ဆင့်ကျွန်တော်တို့လုပ်မယ်ဆိုရင်ပေါ့နော်ကျွန်တော်တို့ပို့ပြီးတော့နေမြန်ဆန်းစွာဒီ USB 3.0 တို့ USB 2.0 တို့အဲ့ဒါတွေထက်ဆိုင်ရှေ့ဆက်ပို့ပြီးမြန်ဆန်းစွာကျွန်တော်တို့တွေလုပ်လို့နိုင်မှာဖြစ်ပါတယ်ပြီးတော့နောက်တစ်ခုကျွန်တော်တို့ဒီ laptop ဝယ်မယ်ဆိုရင်ဒီ operating system ပေါ့နော် operating system ကျွန်တော်မိတ်ဆွေဘယ် operating system ဝယ်မလဲ window operating system ဝယ်မလားဆိုတော့ကျွန်တော် laptop မှာ window operating system များပါတယ်ဒါပေမဲ့ကျွန်တော်တို့ဆိုင်မှာသွားပြောနေဒီ laptop ဝယ်မယ်ဆိုရင်ကျွန်တော်တို့ operating system ကို window operating system ကျွန်တော်ဝယ်နေ DOS operating system ကိုဝယ်အဲ့ DOS operating system မှာကျွန်တော်တို့ဒီ window ကိုအလွယ်တကူကျွန်တော်ပြန်ထည့်လို့ရတယ်ဆိုတော့ကျွန်တော်ဒီ DOS operating system ကျွန်တော်ဝယ်မယ်ဆိုရင် window ထပ်ဆိုင်ကျွန်တော်ဈေးနည်းနည်းပို့ပြီးတော့နေမယ်ပေါ့နော်ဆိုလိုချင်တာကဈေးဒီ8000တသိန်းလောက်ကျွန်တော်တို့နည်းနည်းဈေးနှိပ်လိုက်မယ်ဆိုတော့အဲ့ဒီ DOS OS မှာကျွန်တော်တို့Windows ကိုအလွယ်တကူကျွန်တော်ထည့်သွင်းအသုံးပြုလို့ရတယ်ပေါ့နော်အခုကျွန်တော်တို့ original Windows laptop ကိုကျွန်တော်တို့ဝယ်ပြီးအသုံးပြုမယ်ဆိုရင်ဈေးနှုန်းကများသွားလိမ့်မယ်
ဒီမှာလဲကျွန်တော်တို့ window ကိုအလွယ်တကူထည့်လို့ရတယ်ပေါ့နော် original window ပဲကျွန်တော်တို့ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ activate မလုပ်နဲ့ပေါ့နော် activate လုပ်မယ်ဆိုရင်ကျွန်တော်တို့ဒီ line စင်ဝင်ရလိမ့်မယ် window line စင်ဝင်ရလိမ့်မယ် line စင်မဝင်လဲကျွန်တော်တို့ကိစ္စမရှိဘူးကျွန်တော်တို့တွေဘယ်လိုမျိုးပဲကျွန်တော်တို့ပုံမှန်အတိုင်းကျွန်တော်တို့သုံးလို့ရတယ်ဆိုတော့ကျွန်တော်ရဲ့ message laptop ဘယ်လိုဝင်မယ်ဆိုရင် specification mine ကြီးပြီးပြီးအကုန်လုံးကြီးပြီးပြီးဆိုရင်ကျွန်တော်တို့ဒီ DOS operating system ကိုဝယ်ပါ window ကိုမဝင်နဲ့ဆိုတော့ဒီ DOS operating system ဝယ်ပြီးလို့ဆိုရင်ကျွန်တော်တို့ window ကိုကိုယ်ဒီအတိမိတ်ဆွေတွေထဲမှာ computer ကျွမ်းကျင်တဲ့လူရှိမယ်ဆိုရင်သူ့ကိုတွားပြောနေ window twin ခံလို့ရတယ်တိတ်လဲခတာမဟုတ်ဘူးကျွန်တော်တို့အဲ့ဒီမှာကျွန်တော်ရဲ့မိတ်ဆွေဈေး8000တသိန်းလောက်တတ်တာဝါလိမ့်မယ်နောက်တစ်ခုကြတော့ကျွန်တော်တို့ဒီ laptop တစ်လုံးမှာပေါ့နော် CPU ဘလောက်ကောင်းတဲ့ CPU ဖြစ်နေပါစေဥပမာဖြင့် i9 ပဲထားပါဆို CPU i9 graphic card ကလည်းလုံးဝဈေးမများတဲ့ graphic card ပေါ့နော်ပြီးတော့ကျွန်တော် RAM ဘယ်နှ GB စိုက်ရလဲ RAM 32GB စိုက်ရတယ်ဆိုတော့ဒီမှာကျွန်တော်ရဲ့ message game ကစားမယ်ဆိုရင် game performance ကောင်းမှာမဟုတ်အဲ့ဒါပါကြောင်းလဲဆိုတော့ဒီ laptop ရဲ့ cooling system ရောက်ပြပါလေဆိုတော့ကျွန်တော်တို့ဘယ်လောက်ထိကျွန်တော်တို့ကောင်းတဲ့ processor ဘယ်လောက်ထိကောင်းတဲ့ GPU ပဲတတ်ထားပါစေကျွန်တော်တို့ laptop ရဲ့ cooling system မကောင်းဘူးဆိုရင်ကျွန်တော်တို့ဘယ်လိုမှကျွန်တော်တို့အလုပ်လုပ်လို့ရမှာမဟုတ်ဆိုတော့ကျွန်တော်ရဲ့ message laptop ရဲ့ cooling system မကောင်းဆိုရင်ကျွန်တော်ရဲ့ message လည်းခေါင်းကိုက်လိုက်မယ်ဘာကြောင့်လဲဆိုတော့အလုပ်လုပ်နေရတာတိတ်ပြီးရောနေ feel မပေါဘူးပေါ့နော်အလုပ်လုပ်နေရတာ computer ထစ်လိုက်အောက်လိုက်ဆိုတော့ကျွန်တော်တို့အလုပ်လုပ်ရတာအဆင်မပြေဘူးဘာကြောင့်လဲဆိုတော့ cooling system ကြောင့်ဖြစ်ပါတယ်ဒီ laptop ရမ်းမှ computer လုံးဝမယ်ဆိုရင်ကျွန်တော်တို့ cooling system ကိုအဓိကထားပြီးရောနေလဲကြီးတင်တယ်ဆိုတော့ processor ကဒီ i7 processor တတ်ထားပါစေဒါမှမဟုတ် i9 processor တတ်ထားပါစေ cooling system မကောင်းဘူးဆိုရင်အဲ့ဒီ processor က i3 processor လောက်ပဲသူ performance ပေးနိုင်မယ်ဆိုတော့ကျွန်တော်ရဲ့ i5 processor ထည့်ထားတယ်ပြီးတော့ကျွန်တော်တို့ဒီ cooling system ကလည်းလုံးဝ powerful cooling system ထည့်ထားတဲ့ဆိုရင်အဲ့ဒီ processor ကကျွန်တော်တို့ကို i7 တက်တာ performance ကိုပေးနိုင်လိမ့်မယ်ဆိုတော့ computer တစ်လုံးမှကျွန်တော်တို့ CPU ပြီးလို့ဆိုရင်အရေးကြီးတဲ့အချက်တစ်ချက်ကလည်း cooling system ဖြစ်ပါတယ်ဆိုတော့ cooling system မကောင်းရင်ကျွန်တော်တို့ CPU လည်းတိတ်ပြီးကောင်းမှုဆိုတာအလုပ်လုပ်နိုင်မှာမဟုတ်ဘာကြောင့်လဲဆိုတော့သူအရန်ပူတာဟောတယ်မလား CPU အရန်ပူတာတော့ကျွန်တော်တို့တိတ်ပြီးရောနေအလုပ်လုပ်ရတာအဆင်ပြေမှာမဟုတ်ဘူးကွန်ပျူတာတစ်လုံးဝယ်မယ်ဆိုရင်ဒီ cooling system ကိုလည်းတေချာပေါက်ကြီးတင်ပါလေနောက်တစ်ခုကကြတော့ laptop ဝယ်တဲ့လူတွေတော်တော်များများမတိကြဘူးပေါ့နော်ဒီ RAM တွေ battery တွေဒီ processor တွေ graphic card တွေအဲ့ဒါတွေပဲကြီးတင်ကြတယ်နောက်တစ်ခုကျွန်တော်တို့ laptop ဝယ်တဲ့နေရာမှာကျွန်တော်တို့သိထင်တာကြတော့ laptop ရဲ့ screen ပေါ့နော်ဒီ laptop ရဲ့ screen အဲ့ဒီ screen ကိုကျွန်တော်တို့တွေတေချာကြီးတင်ပါလေဆိုတော့များသောအားဖြင့် screen တွေကကြတော့ဒီတခြား screen တွေများတယ်ပေါ့နော် IPS screen တွေတိတ်မပါဘူးအဲ့ဒီမှာကျွန်တော်တို့ဒီ screen ကိုတေချာမကြည့်ပြီးကျွန်တော်တို့ဝယ်ခဲ့မိမယ်ဆိုရင်ကျွန်တော်တို့ဒီအလုပ်လုပ်တဲ့အချိန်မှာကျွန်တော်တို့မျက်စိကိုအခက်ခဲကြုံမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ computer နဲ့လိုက်ပြီး computer နဲ့နိုင်ငံလောက်ကျွန်တော်တို့နဲ့လိုက်ပြီး computer အလုပ်လုပ်လိုက်ပြီးဆိုရင်ကျွန်တော်တို့ဟိုဘက်ဒီဘက်ကြည့်လို့ဆိုရင်ကျွန်တော်တို့အကုန်လုံးမုံဝဲဝါးတွေတွေ့ရလိမ့်မယ်ဟာမျက်မှန်တိုက်ရမလားပါလားမဆိုင်ပါဘူးဆိုတော့ဒီ computer ရဲ့ screen ကြောင့်ဒီ laptop ရဲ့ screen ကြောင့်ကျွန်တော်တို့မျက်စိကနည်းနည်းအလင်းရောင်မညီမျှဖြစ်သွားတာပေါ့နော်အဲ့တော့ကျွန်တော်တို့ဒီ laptop လုံးဝမယ်ဆိုရင် laptop မှာ IPS display ပါလားကျွန်တော်တို့ဒီအရင်ဆုံးစစ်ကြည့်ကြည့်အကုန်လုံးပြည့်စုံနေပြီကျွန်တော်တို့ဒီ IPS display မပါဘူးဆိုရင်ကျွန်တော်တို့ပတ်စံတော့နည်းနည်းဆိုက်ပြီး IPS display ပါတဲ့ laptop တစ်လုံးကိုကျွန်တော်တို့ဝယ်လိုက်ဒါမှမဟုတ်လို့ဆိုရင်လည်းမိတ်ဆွေဒီ IPS display ပေါ့နော် IPS display monitor အလွတ်တစ်လုံးဝယ်ပြီး laptop နဲ့ချိတ်ပြီးရောနေလဲသုံးချင်သုံးလို့ရတယ်ဆိုတော့ဒီ IPS display တွေကကျွန်တော်တို့မျက်စိကိုတိတ်ပြီးရောနေဒုက္ခမရောက်စေဘူးပေါ့နော်မျက်စိကိုကျွန်တော်တို့တိတ်ပြောနေအခက်ခဲမဖြစ်စေဘူးဒီတခြား laptop မှာတုံးထားတဲ့ display တော်တော်များများက IPS display မဟုတ်တာကများတယ်ပေါ့နော်ဆိုတော့ IPS display ဆိုရင်အလုံးမနာမကောင်းပါလေတကယ်လို့ဖြစ်နိုင်မယ်ဆိုရင်ကျွန်တော် laptop တလုံးဝယ်တဲ့ချိန်ကြလို့ဆိုရင် IPS display ပါတဲ့ laptop ကိုကျွန်တော်တို့တွေဝယ်ကြပါနောက်တစ်ခုကကြတော့ကျွန်တော်တို့ဒီ SSD ပေါ့နော်ဒီ SSD စိုက်လို့ရတဲ့နေရာရှိလားကျွန်တော်တို့ကြည့်ရမယ် laptop တလုံးမှာဒီ SSD ဆိုတာပါလဲဆိုတော့ကျွန်တော်ဒီ hard drive လို့ပဲသူလဲဒီ storage device တစ်ခုပေါ့နော် storageတခုပဲအခုကျွန်တော်တို့ကွန်ပျူတာတစ်လုံးဝယ်မယ်ဆိုရင် SSD တခုကျွန်တော်တို့ဝယ်ပြီးထည့်ပါအဲ့ဒီ SSD မှာကျွန်တော်တို့ဒီ window ကိုကျွန်တော်တို့ install လုပ်ပါပြီးတော့ကျွန်တော်တို့အရေးကြီးတဲ့အလုပ်တွေပေါ့နော်ဥပမာဖြင့် video editing လုပ်မယ်ဆိုရင် video editing application ကိုကျွန်တော်တို့ဒီ SSD ထဲမှာ install လုပ်ပါ Photoshop လုပ်မယ်ဆိုရင် Photoshop application နဲ့အားလုံးကျွန်တော်တို့ဒီ SSD ထဲမှာ install လုပ်ပါဆိုတော့အဲ့လိုမျိုးကျွန်တော်တို့ SSD ထဲမှာ install လုပ်မယ်ဆိုရင်ကျွန်တော်တို့ application ဖွင့်ချိန်ပိတ်ချိန်ဒါမှမဟုတ်ကျွန်တော်တို့ application အသုံးပြုတဲ့ချိန်တွေမှာဆိုရင် hard drive ထပ်ဆက်လို့ဆိုရင်ပို့ပြီးတော့နေကျွန်တော်တို့မြန်ဆန်စွာကျွန်တော်တို့အလုပ်လုပ်လို့ရမယ်ပေါ့နော်ဒီ hard drive မှာဆိုရင်ကျွန်တော်တို့အလုပ်မြန်မြန်လုပ်နိုင်တယ်လို့ဒီ hard drive ကအလုပ်မြန်မြန်မလုပ်နိုင်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့တွေဒီ hard drive လဲတော့ကျွန်တော်တို့စောင့်နေရတယ်ပြီးမှကျွန်တော်တို့တွေလုပ်ရတယ်ပေါ့နော်တခါတလေကြောက်လို့ဆိုရင်ကျွန်တော်တို့အရင်လိုတဲ့အချိန်တွေပါဒီမှာဆိုရင် hard drive ကကျွန်တော်တို့ကိုလိုက်မမီနိုင်ဘူးဆိုတော့ SSD မှာဆိုရင်ဒီပြဿနာတွေကဖြစ်လာမှာမဟုတ်ဘူးကျွန်တော်တို့တွေကိုလိုချင်တယ်လို့ကိုမြန်မြန်ဘလောက်မြန်မြန်စစံလုပ်နိုင်လဲအဲ့လိုမျိုးကျွန်တော်တို့အလုပ်လုပ်လို့ရမယ်ဥပမာဖြစ်ကျွန်တော်တို့ SSD ထည့်ထားတဲ့ laptop လုံးနဲ့
hard drive ထည့်ထားတဲ့ laptop တလုံးကြုံလို့တွေ power ဖြွင့်ကြည့်မယ်ဆိုရင်ဒီ SSD ပါတဲ့ laptop ကပို့ပြီးတော့နေ power ဖြွင့်တာမြန်မယ်ပြီးတော့ application နဲ့အားလုံးလည်းကျွန်တော်တို့ဒီ hard drive ထည့်ဆိုင်ရင်ပို့ပြီးတော့နေမြန်ဆန်မယ်ပေါ့နော်ဆိုတော့ကျွန်တော်ရဲ့ message လည်းတီလောက်ပြီး computer တလုံးကိုမြန်ဆန်စေချင်တယ်ဆိုရင်ကျွန်တော်တို့ဒီ SSD လည်းအရေးပါတဲ့ကိရိယာတစ်ခုဖြစ်ပါတယ်ဆိုတော့ computer တလုံးဝယ်မယ်ဆိုရင် SSD တလုံးကတော့ဝယ်ဖြင့်အောင်ဝယ်တင်ပါတယ် okay video လည်းနည်းနည်းရှင်းသွားပြီနောက်ဆုံးတစ်ခုနေနဲ့ကျွန်တော်ပြောရမယ်ဆိုရင်ဒီ laptop တလုံးမှာကျွန်တော်တို့ warranty နဲ့ပြီးတော့ကျွန်တော်တို့ build quality ကိုကြည့်ပါဆိုတော့ warranty ကကြတော့ကျွန်တော်တို့ဘယ်လိုမျိုး warranty ပေးလဲပေါ့နော် warranty ဘယ်လောက်ပါလဲအဲ့ဒါကျွန်တော်တို့အရင်ဆုံးမေးကြည့်ရမယ်ပြီးလို့ဆိုရင်ကျွန်တော်တို့ build quality ကိုကျွန်တော်တို့ကြည့်ရမယ်ဒါကကြတော့နောက်ဆုံးမှကျွန်တော်တို့ကြီးတင်တဲ့အရာပေါ့နော်အခုနကျွန်တော်ပြောပြတဲ့အချက်လက်တွေအကုန်လုံးဒီ laptop မှာစုံနေပြီ build quality ကတိတ်လဲမကောင်းဘူးပေါ့အရင်မဆိုးဘူးအရင်ကြီးလဲမကောင်းဘူးဆိုရင်လည်းကျွန်တော်တို့အဲ့ဒီ laptop တလုံးကိုဝယ်လို့ရပါတယ်ဆိုတော့ build quality ဆိုရင်ကျွန်တော်တို့လူအမြင်ကောင်းအောင်ပဲလုပ်ပေးနိုင်တာပေါ့နော်ကျွန်တော်တို့လုပ်လို့တဲ့အချိန်မှာသူအလောက်ကြီးကောင်းမွန်တဲ့ performance ကိုပေးနိုင်မှာမဟုတ်ဘူးဆိုတော့ကျွန်တော်တို့ဒီ build quality ဘန်းကိုတိတ်မကြည့်ရင်လည်းကိစ္စမရှိပါဘူးကျွန်တော်တို့အတွင်းပိုင်းအရာတွေပေါ့နော်အတွင်းပိုင်းအရာတွေအတွင်းပိုင်းကိရိယာတွေနဲ့ပြီးတော့ကျွန်တော်တို့ဒီ cooling တို့ဒီ SSD တို့အဲ့ဒါတွေကျွန်တော်တို့တွေထည့်ပါ SSD ကကြတော့ဒီ hard drive နဲ့စလို့ဆိုရင်နည်းနည်းဈေးပိုများတယ်ပေါ့နော်ဒီကျွန်တော်တို့ hard drive 1 TB hard drive ကိုကျွန်တော်တို့မြန်မာငွေနဲ့9000 6000လောက်ကျွန်တော်တို့ကြမယ်ဆိုရင်ဒီ SSD မှာကြတော့ကျွန်တော်တို့ဒီ 120GB လောက်ပဲကျွန်တော်တို့ရမယ်ပေါ့နော်ဆိုတော့အဲ့ဒီချက်တွေကကျွန်တော်မိတ်ဆွေကွန်ပျူတာသလုံးဝယ်မယ်ဆိုရင်သိထားတဲ့အချက်တွေဖြစ်ပါတယ်ဒီ CPU တို့ RAM တို့အဲ့ဒါတွေကကြတော့လူတိုင်းလည်းသိတယ်လူတိုင်းလည်းရွေးချယ်တတ်တယ်ဆိုတော့အခုကျွန်တော်ပြောပြတဲ့အချက်တွေကလူတော်များများဒီတိတ်ပြီးသတိမထားကြဘူးကွန်ပျူတာသလုံးဝယ်မယ်ဆိုရင်အဲ့ဒါတွေသတိမထားကြဘူးပြီးွားမှကျွန်တော်တို့တွေလုံးဝ powerful အကုန်လုံးကျွန်တော်တို့ပတ်စံဈေးများများပေးပြီးကောင်းကောင်းလေးဝယ်ခဲ့ပြီးကျွန်တော်တို့အလုပ်လုပ်တဲ့အချိန်ကြာဆိုရင်အလုပ်မတည့်ဘူးကျွန်တော်တို့အလုပ်ကောင်းမွန်စွာလုပ်လို့မရအောင်အလုပ်ပြဿနာတွေဖြစ်တတ်ပါတယ်အဲ့တော့ကျွန်တော်မိတ်ဆွေတွေကိုကျွန်တော် knowledge အနေနဲ့သင်ဆက်ပေးတာဖြစ်ပါတယ်ဗီဒီယိုလေးကိုကြည့်နေတတ်တယ်ဆိုရင် like လုပ်ပေးကြပါတခြားသောမိတ်ဆွေလည်းဒီ laptop ဝယ်တဲ့နေရာမှာတီတင်တီထိုက်တာလေးတွေတီပါရအောင်လို့တတ်နိုင်ဒီဗီဒီယိုကိုကူညီပြီးတော့ね share ပေးကြပါဗီဒီယို like ကိုကြည့်ရှုရပေးတဲ့သူတွေအားလုံးကျေးဇူးအထူးပဲတင်ရှိပါတယ်